မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဩဂတ်လ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.80 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီကနေ့တော့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်တော်ကတိုက်ပွဲတွေရဲ့နောက်ဆုံးအခြေအနေအကြောင်းသတင်းပေးပို့ချက်၊ချင်းပြည်နယ်ပလောဝမှာရိခာအခက်ခဲဘလောက်ထိကြီးနေပြီလဲ။မွန်ပြည်နယ်ပြီးလင်းမှာရေဘေးကြုံနေရတဲ့တောင်သူလယ်သမားတွေဘာတွေလိုအပ်နေကြပါသလဲ။ဆင်းရဲပဋိပက္ခတွေကြီးလာနေတဲ့အချိန်ရေးမျိုးနယ်ကပြည်သူတွေဘာတွေပြင်ဆင်နေကြသလဲဆိုတာတွေအပါအဝင်တခြားစိတ်ဝင်စားစရာတင်လာတွေကိုစူးစီးတင်ဆက်ပေးထားပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းလွှာကတော့အာရခတပ်တော် AA ရဲ့ရခိုင်ပြည်အနောက်ဘက်နယ်စပ်မောင်တော်မြို့တိုင်တိုက်ပွဲကပြင်းထန်နေပြီးမြို့မှာနေရာယူထားကြတဲ့စစ်တပ်နဲ့နေကြားဆောင်တပ်တို့အကြားသဘောထားကွဲလွဲပြီးတော့ခိုက်ရန်ဖြစ်ပွားနေကြရာကနေ AA ဘက်ကိုထွက်ပြေးခိုလုံလာတာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကပြောပြထားပါတယ်မနေ့ကနေ့လယ်ပိုင်းမှာမောင်တော်မြို့နယ်ဥယွာမှာစခန်းချနေရာယူထားကြတဲ့နေကြားဆောင်တပ်ဖွဲ့ဝင်ဟာ AA တပ်ဖွဲ့စီလက်နက်ရှာဖို့ပြင်ဆင်နေစဉ်အတွင်းစစ်တပ်ကရောက်လာပြီးပြစ်ခတ်မယ်လို့ချိန်ချောက်တဲ့အတွက်တပ်ဖွဲ့နှစ်ခုအကြားမှာဆက်ဆံရေးတင်းမာနေတယ်လို့နေရှားဆောင်တွင်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိသူတယောက်ကနရင်စရာကိုပြောပါရယ်ဒေသခံရဲ့ပြောဆိုချက်ကိုတော့လုံခြုံရေးအယနရင်စရာကအသံအစာထုတ်ဖတ်ပြပေးထားပါရယ်နေရှားဆောင်တွေကစစ်မတိုက်ချင်ကြတော့ဘူးနေရှားဆောင်တွေကစစ်မတိုက်ချင်ကြတော့ဘူးစစ်တပ်ကအတန်းတိုက်ခိုက်တယ်လို့သိရတယ်နှစ်ဖက်တိုက်ဝိုက်တွေကြားမှာဆက်ဆံရေးတဲ့အစဉ်ပြေကြတော့ဘူးလေအခုလိုဖြစ်နေကြတဲ့အချိန်မှာလေကြောင်းနဲ့လာပြီးတော့ပုံချတယ်လက်နဲ့ကြည့်နေစစ်တိုက်ပြစ်တဲ့ဆက်တိုက်ကြားရတယ်ကျွန်တော်တို့လည်းနောက်စားတဲ့ဘာတွေဖြစ်လာမလဲဆိုတာတော့အတိအကျမသိရသေးဘူးပေါ့နေချာဆောင်တပ်သားတွေအနေနဲ့စစ်မတိုက်ရှင်ကြတော့ပေမယ့်စစ်တပ်ကအတင်းတိုက်ခိုင်းနေတာကြောင့်ဆက်ဆံရေးအဆင်မပြေကြဘူးလို့သူကဆက်ပြောပါတယ်ဩဂတ်လ5ရက်နေ့ကလည်းအာထကနှစ်မှာတာဝန်ကျနေတဲ့နေချာဆောင်တပ်ဖွဲ့ဝင်30ကျော်ကစစ်တပ်ကဖမ်းဆီးထားတဲ့ဒေသခံအမျိုးသား2ယောက်အမျိုးသမီး2ယောက်တို့ကိုပြန်လွတ်ပေးလိုက်ပြီးလက်နက်တွေနဲ့အတူအာရခတပ်တော် C ကိုကားနဲ့ထွက်ပြေးကြစဉ်မှာစစ်တပ်ကလိုက်လံပစ်ခတ်ခဲ့တာကြောင့်နေချာဆောင်တပ်သားတွေသေဆုံးမှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်လက်ရှိမှာတော့မောင်နှောက်တိုက်ပွဲပြင်းထန်နေပြီးမောင်နှောမျိုးတွေကအရေးပါတဲ့နေရာတရှုကိုအရခတက်တော်ကတင်ပိုက်ရရှိထားပြီးဖြစ်တယ်လို့စစ်ကောင်စီတပ်ဖက်ကလည်းအကွေအပြေးတွေနဲ့ AAC လက်နက်ရှာသူတွေထွက်ပြေးနေကြသူတွေလည်းအများအပြားရှိနေတယ်လို့ဆိုပါရယ်။ချင်းပြည်နယ်ပလောဝါမြို့မှာအခြေခံစားတောက်ကုံတွေနဲ့ဆေးဝါးတွေပြတ်တောက်နေတယ်လို့ဂျာကာလာခူမီချင်းမျိုးနယ်စုများရေးရာအတိုင်ပင်ခံကောင်စီ IKACC ကပြောပါရယ်။ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကမင်းရတင်ဆက်ပေးထားပါရယ်။ပလဝမြို့မှာအခြေခံစားတောက်ကုံတွေနဲ့ဆေးဝါးတွေပြတ်တောက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဂျာကာလာခူမီချင်းမျိုးနယ်စုများရေးရာအတိုင်ပင်ခံကောင်စီ IKACC ဒုဥက္ကဋ္ဌတက်ဦးပြည့်မင်းကအခုလိုပြောပါတယ်အင်္ဂလန်စားတောက်ကုံတွေပေါ့လေဒီနောက်တစ်ချက်ကဆေးဝါးလုံးဝကိုပြတ်တောက်အနေထားရှိတယ်ဟိုလိုအပ်တဲ့ဆေးဝါးတွေကိုဟိုအမျိုးအစားနဲ့လိုချင်တဲ့ပို့ဆေးဝါးတွေမရနိုင်ဘူးတေယူရတာလေဒီဆေးဝါးတွေဆိုရင်တော့ဥပမာထိုးဆေးတို့ဘာတို့ဆိုရင်တော့ဟိုဆိုင်ကီလေးနဲ့တည်ဖို့ဆိုတာကလေတေချာလေးအဲလုတ်ရတယ်အလန်းကြားမှာအပြည့်စည်တွေရှိတယ်အဲ့ဒါနဲ့ဆေးဝါးတွေဟိုပြက်တိုက်ပြက်တော့မှုအနေထားအာနီပါလောက်ရှိတယ်ပြီးရင်တော့ဟိုအင်ဂလန်အင်းမှာတုံးနေတဲ့စားတော့စားတော့ကုန်ပေါ့လေအဲ့ဒါခက်ခဲတွေရှိပါတယ်ဟုတ်ပလောဝါမြို့နယ်အတွက်ကုန်ပစ္စည်းတွေကိုရခိုင်ပြည်နယ်ကနေအဓိကတင်ပို့နေရတာဖြစ်ပါတယ်။လက်ရှိမှာရခိုင်ပြည်နယ်စစ်ကောင်စီတပ်နဲ့အာရခတပ်တော် AA တို့အကြားတိုက်ပွဲတွေပြင်းထန်နေရကြောင့်ကုန်စီတင်ပို့ရတဲ့အဓိကလမ်းကြောင်းတွေကိုစစ်ကောင်စီဘက်ကနေပိတ်ဆို့လိုက်လို့အခုလိုကုန်စီတွေတင်ပို့ဖို့နဲ့တည်ယူဖို့ခက်ခဲနေရလို့ IKACC ကပြောပါတယ်။လက်ရှိမှာပလောဝါမြို့နယ်ကဒေသခံတွေဟာပလဝမြို့ကနေမတူပီမင်းတက်နဲ့စောဒေတာတွေကိုဖျက်ပြီးအခြေခံစားတောက်ကုံနဲ့ဆေးဝါးတွေရရှိရတဲ့အတွက်မကွေးဘက်အထိတွားရောက်တည်ယူနေကြရတယ်လို့ပြောပါတယ်
မွန်ပြည်နယ်ဘီလင်းမြို့နယ်မှာဖြစ်ပေါ်ခဲ့တဲ့ရေကြီးရေလျှံမှုတွေကြောင့်စိုက်ပျိုးထားတဲ့မိုးစဘာလက်အေကတွေပျက်စီးဆုံးရှုံးခဲ့ပေမဲ့စစ်ကောင်စီဘက်ကလာရောက်ကူညီဆောင်ရွက်ပေးတာမျိုးမရှိသေးဘူးလို့တောင်းသူတွေကပြောကြပါတယ်။တန်လွင် Time ကအေမီဆန်ကအသေးစိတ်ပြောပြပေးထားပါတယ်။ဘီလင်းမြို့နယ်တွင်ကစိုက်ပျိုးထားတဲ့လေတွေဟာဇူလိုင်လနောက်ဆုံးဘက်ကမိုးအဆက်မပြေရွာသွန်းပြီးဘီလင်းမြို့ရေတွေဟာလည်းစိုးရင်ကြီးအမှတ်ထက်ကျော်လွန်ကာတိုးဝင်ခဲ့တဲ့အတွက်ရေကြီးရေလျှံမှုဖြစ်ပေါ်ခဲ့တာပါ။ ရေကြီးရေရှံမှုကြောင့်တပတ်ကျော်ကြာရေပြန်မကျတဲ့အတွက်ဆက်ပြိုးထားတဲ့စပါးတွေရေနှစ်ပျက်စီးကဆုံးရှုံးမှုတွေရှိခဲ့တယ်လို့တောင်သူတွေကပြောပါတယ်။တောင်သူတို့ကတော့စပါးခင်းတွေရေကြီးနှစ်မြုပ်မှုကြောင့်မျိုးခင်းကျဲခင်းနဲ့စိုက်ခင်းပါဝင်အေကတရား၄ပါးပျက်စီးဆုံးရှုံးမှုရှိခဲ့ပြီးစစ်ကောင်စီအနေနဲ့မနစ်ကရောဒီနှစ်မှာပါအကူအညီပေးတာမရှိဘူးလို့တန်လွင်တိုင်းကပြောပါတယ်။ ဒီကလေးငါ၆ရက်ခုနှစ်ရက်မြောက်လာတော့မျိုးဝင်းမှာကျွန်တော်တို့အကုန်လုံးပြေကုန်ပြီ။ကြေးကင်းနေတဲ့ဒီဆက်ကွက်တွေလည်းဖေးအဲခီးကြိုင်မှုဟာတွေကတော့တချို့ဆိုရင်လည်းအကုန်လုံးနေပါတချို့ဆိုလည်းတော့ကလေးကတချို့ဆိုလည်းနေကတေကအစိုက်နောက်ကျတဲ့လူတွေဒီပို့ဘူးတော့ခောက်ရအောင်။ဒါအပြင်ရေကြီးနှစ်မြုပ်ပြီးပျက်စီးခဲ့ရတဲ့လေတွေကိုတော့တချို့တောင်သူတွေအနေနဲ့ပြန်လဲဆိုက်ပျိုးဖို့လှ
ဒီနှစ်ဘလောက်ပြန်ရမလဲဆိုတာတောင်မပြောတတ်တော့ဘူးလို့ပြောပါတယ်။ လေတော့တော်တော်လေးကိုအချိန်လေးတော်ဆိုးရတယ်လေချင်းတော်ဆိုးရတာရည်ကြီးပြီးတော့တော်တည်နေတယ်ကျွန်တော်တူတဲ့မဟုတ်ဘူးဒါနဲ့အဲ့လိုမျိုးတည်တာပေါ့နော်တည်တာတော့တော်တည်တယ်အခုအခွက်လိုက်အခွက်လိုက်တော့တည်အဲ့လိုမျိုးတည်ကြအဲ့လိုများသွားတယ်မျိုးတွေလည်းလိုက်ရှာဝယ်ခက်ကုန်ကြရဲ့တအားများသွားတဲ့ခါကျကျွန်တော်လက်မတတ်နိုင်ဘူး ညပြင်စပားတအေးကစိုက်ပျိုးပါကမျိုးစပားစိုက်ပျိုးစီတွင်ရစုနှင့်တိမ့်မှုဆောင်ရည်စည်းပါဝင်ထွေထွေကုန်ကြောင်းဝင်သုံးသိန်းဝန်းကျင်ရှိတာကြောင့်ပြန်လည်စိုက်ပျိုးဖို့အခက်တွေ့နေရတယ်လို့သူကဆက်ပြောပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ 9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်မှာတိုက်ပွဲအရှိန်မြင့်မားလာနိုင်တဲ့အခြေအနေဖြစ်တာမို့စစ်ရေးတင်းမာနေတဲ့ရဲမျိုးနယ်တွေကဒေသခံတွေပြင်ဆင်မှုတွေလုပ်နေကြပါတယ်။အသေးစိတ်အခြေအနေကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။ မွန်ပြည်နယ်မှာရှိတဲ့တံပြူစရာရေးထော်ဝယ်လမ်းပိုင်းအမှတ်၈ပြည်တော်စုလမ်းမပေါ်မှာတိုက်ခေါက်စစ်သားနဲ့တော်လှန်ရေးပူးပေါင်းတပ်တွေကြားမှာနေ့စဉ်တိုက်ပွဲဖြစ်ပွားနေတဲ့အတွက်ရေးဒေသခံပြည်သူတွေကသိပေးကြိုတင်ပြင်ဆင်တာတွေကိုရခိုင်ခတဲ့ဗိုလ်မှုလှောက်ဆောင်လာတယ်လို့ဒုလတော်မွန်ဒီအေဂျင်စီကပြောပါတယ်။ရေးဒေသခံတွေအနေနဲ့ကအင်တိုင်းနီဘာဘုံခုချင်းတွေတူထားပြီးတော့အကာအ
တ်ခန်သူကခုလိုပြောထားပါတယ်ကုစုရွာမှာပဲကျွန်တော်တို့ပေါင်းဆောင်မှုအတွက်ရွာမှာဆိုပါတော့ကျွန်တော်ပေါင်းဆောင်မှုအတွက်အိမ်တိုင်းလိုလိုပေါင်းခုချင်းလိုပါတော့တူထားတာရှိတယ်တလရဲ့တပ်ဖွဲ့နဲ့စစ်ကောင်စီဖွဲ့တွေရဲ့လှုပ်ရှားမှုကိုကြည့်ချင်းအဖြစ်လဲအင်အားကြီးတဲ့တိုက်ပွဲဖြစ်ပေါ်လာနိုင်တယ်လို့ရေးတရခါမျိုးသားသူကခုလိုတောင်းတပြောဆိုထားပါတယ်အဲဟာတနုံနောနုံဒီမောကနေတပူစီရတီမောကနေရေးပဲမှာဆိုရင်တော့ခုဒီစစ်ကောင်စီခွဲ့လို့ဗောနော်ဒီကဆာခွဲ့တယ်ဒီစစ်မျက်နှာပွင့်တဲ့ပုံစံရေးဗောနော်ဒီငင်အတိုးချဲ့တဲ့ပုံစံတွေကိုကြည်ချင်းအဖြစ်တော့ကျွန်တော်တို့ဒေသခံတွေပြင်ဆင်ဆူဆောင်းဖို့အသည့်ဖြစ်နေပြီလို့ကျွန်တော်တိုက်တွန်းချင်ပါတယ်ရေးမျိုးနယ်အတွင်းမှာရှိတဲ့နှစ်ကင်းမောကနေနှင်းဆောင်နဲ့တိုးတက်ရော်တဲ့တွင်မှာတရက်ကိုတိုက်ပွဲနှစ်ကြိမ်ထက်မနည်းဖြစ်ပေါ်နေတဲ့ပြင်မောကနေအခြေဆိုင်၃တိခွန်ကနေလက်နက်ကြီးအတောင်ပြူပြီးတော့ပြစ်ခတ်မှုတွေပုံမှုလောက်ဆောင်နေတဲ့အတွက်လူထိခိုက်ဒေဆောက်မှုတွေရှိလာမှာကိုလည်းဒေသခံတွေကစိုးရိမ်နေကြပါတယ်ရှင်။ဂရင်းနီပြည်နယ်ဆက်ကနေရှမ်းပြည်နယ်တောင်ပိုင်းစီးပူးရွာကိုသွားတဲ့လမ်းပိုင်းမှာမြေပြိုမှုတွေဖြစ်ပေါ်ခဲ့ပြီးတော့လမ်းပျက်စီးသွားတဲ့အတွက်သွားလာရေးအခက်အခဲအပြင်အဲ့ဒီလမ်းကြောမှာရှိနေတဲ့စစ်ပေးရှောင်တွေရဲ့စားနပ်ရိက္ခာနဲ့နေထိုင်ရေးအတွက်ပါစိုးရိမ်နေရတယ်လို့ကျေးလက်လူတို့ဖွံ့ဖြိုးရေးအဖွဲ့ကပြောပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်
မူတဲထန်စွာရွာတော်ပြီးရေတိုက်စာမှုကြောင့်စစ်ဘေးရှောင်ရီနေထိုင်တဲ့နေရာမှာမြေကွဲအမှုတွေဖြစ်ပေါ်နေပြီးမြေပြိုမှုလည်းအချိန်မရွေးဖြစ်လာနိုင်တာကြောင့်စိုးရိမ်နေရတယ်လို့ကြီးလက်လူထုဖွင့်ဖြိုးရေးအဖွဲ့ကစေတနာဝန်ထမ်းဦးဖိလစ်ကပြောပါတယ်။အဲ့ဒီလမ်းဘေးတကျော်မှာနေတဲ့စစ်ဘေးရှောင်တွေအဲ့ဒီလမ်းဘေးနံမှာနေရတာကြတော့တချို့နေရာတွေမှာဆိုရင်လမ်းဘေးထိဒီကွန်ကရစ်အောက်ထိပတ်ကြတယ်ဧည့်သွားတဲ့ကကြတော့သူတို့နေအိမ်တွေသူတို့ရဲ့အဘွားရီတို့ရဲ့ဆက်နေလဲဆိုရင်စရာရှိတယ်။ဘာဖြစ်လဲဆိုလမ်းပတ်ကြဲဧတမတော်တော်ပါသွားတဲ့အိမ်ကြီးရှိရတယ်။အမေကပတ်ကြဲဧရဲ့အဆင်ရှိတယ်ပေါ့နော်။လက်တော်လမ်းရဲ့အနေအထားမှာလုံးဝပျက်စီးသွားတာမျိုးမဟုတ်ပေမဲ့လည်းအနေရရှိတဲ့အတွက်စိုးရိမ်ရတယ်လို့ဦးဖိလစ်ကဆိုပါတယ်။လမ်းပျက်စီးရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဦးဖိလစ်ကအခုလိုဆက်ပြောပါတယ်။ဘိုးဘများတော့ရင်တိုက်စားမှုတွေဖြစ်တယ်ပံပြူရဲချင်းဖြစ်သွားတော့နော်တံဆိုတော့ကြည့်မယ်ဆိုလို့ရှိရင်စီဘူလာကြောက်အမခါနေနေတဲ့တောင်တန်းနေပါဆိုလို့ရှိရင်ဒီတားရီထူးနေမြားနေအဲကြောင့်လာရဲ့ဂျန်ခိုင်မှုအပိုင်းမှာဆိုလို့ရှိရင်မိုးရတီမှာဆိုလို့ရှိရင်ဒီမိုးရင်နဲ့ပျက်စီးသွားတာများပါတယ်ပေါ့နောက်ဖြစ်နိုင်တဲ့အကြောင်းရင်းတစ်ခုကပေါ့နော်တန်းကျော်လို့မှဆိုတောင်ရခင်းနေပေါ့နော်တစ်ပင်ဒီထူထားနေတယ်ဆိုဒီမြင့်တီတစ်ပင်နေနော်ပင်နေအပေပေါင်းနေအုတ်ပေးဘလုံးကမ်းနေဒီကိုကောက်ထားပေးတဲ့အပင်နေအနေသွားတဲ့ခါကျတော့ဒီလိုမျိုးပြေပြူမှုတွေပိုဖြစ်လာတော့နော်စီဘူးရွာကိုသွားတဲ့လမ်းမကြီးကပိုပြီးဆူဆူရွာရွာပြည့်စည်လာမယ်ဆိုရင်အဲ့ဒီရွာကဒေသခံတွေနဲ့စေဘေးချောင်တွေရဲ့ကျန်းမာရေးလူမှုစီးပွားရေးစားဝတ်နေရေးအပြင်အရေးပေါ်အခြေအနေတွေအတွက်သွားရေးလာရေးတွေမှာလမ်းပန်းဆက်သွယ်ရေးပြတ်တောက်သွားနိုင်တာကြောင့်အခက်အခဲတွေပိုများလာနိုင်တယ်လို့ဂျေးလေးလူထုဖွင့်ဖြိုးရေးအဖွဲ့ကဆိုပါတယ်မတီးခုပြတဲ့အချိန်ကတော့တော်တော်လေးကိုပြရခဲ့မဲ့အနေနဲ့ပြမဲ့ဆိုတဲ့ကုန်ကျစရတော်တော်ကောင်းတဲ့အနေနဲ့ရှိပါတယ်။ဘူအလဲဆက်မပြတော့ချောက်ရွာနေတော့လေအပြစ်ဖို့တွေလည်းခက်ခဲမယ်လို့ထင်မိတယ်။ Granny ပြည်နဲ့ဆက်ကနေရှမ်းပြည်နယ်ဖေခုံမြို့နယ်စီးဘူးကိုသွားတဲ့လမ်းဟာအာနာမသိခင်ကအေးအသွေးမိမိတိဆောက်ထားခဲ့တဲ့လမ်းဖြစ်ပြီးဘိုက်ကော်ကနေတောင်ငူကိုဆက်သွယ်ထားတဲ့လမ်းအစိတ်ပိုင်းလည်းဖြစ်ပါတယ်။ကယန်းအမျိုးသားတက္ကသိုလ်ကိုကယန်းဒေသတနေရာမှာအင်ကာနေကအခမ်းအနားကျင်းပပြီးတော့ဖွင့်လှစ်ခဲ့ကြပါတယ်။ဘသူတွေအတွက်ဖြစ်တယ်လဲဆိုတာကိုတော့ကနရဝတီ Time ကမော်လေးမြာကစူးစီးထားပါတယ်။အခြေခံပညာပြီးမြောက်သူတွေအတွက်အစ်မြင့်ပညာရေးနဲ့နိုင်ငံတကာပညာရေးကိုလက်လန်းမိဖို့ရည်ရွယ်ပြီးတော့အခုလိုကယန်းအမျိုးသားတက္ကသိုလ်ကိုဖွင့်လှစ်တာဖြစ်တယ်လို့ကယန်းအမျိုးသားကော်မတီရဲ့အကြံပေးတူဖြစ်တဲ့ဒေါက်တာသိန်းလွေကပြောပါတယ်။ကယန်းဒေသမှာဆိုရင်အထက်တန်းကျောင်းကိုကျောင်းလည်းဖွင့်လှစ်ထားပြီးတော့ဒါကျောင်းသားကျောင်းသူစုစုပေါင်းအထက်တန်းမှာတင်ကြားနေတဲ့ကျောင်းသားကျောင်းသူစုစုပေါင်းလည်း900ကျော်ရှိပါတယ်။ဒီကယန်းဒေသမှာဒီနေထိုင်တဲ့ဒါလူငယ်များအတွက်ဒါအခြေခံပညာပြီးဆုံးတဲ့လူငယ်များအတွက်ဒါအဆင့်မြင့်ပညာသင်ကြားနိုင်ဖို့အတွက်တက္ကသိုလ်တစ်ခုလိုအပ်လာပါတယ်။အဲ့ဒီအပြင်ကျန်းဒေတာမှာထူးခြားတဲ့ကျန်းလူမျိုးတွေရဲ့စာပေနဲ့ရည်ချင်းမှုကျန်းလူမျိုးတွေရဲ့တမိုင်းကျန်းဒေတာရဲ့ဖတ်တူရေးဘူမိဗေဒမနုတဗေဒစတဲ့ကျန်းဒေတာမှာထူးခြားသိရှိနေတာကိုလေ့လာဖို့အတွက်ဌာနတစ်ခုလည်းလိုအပ်တယ်လို့သူကပြောပါတယ်။ဒီကျန်းမျိုးသားတက္ကသိုလ်ဟာကျန်းဒေတာမှာနေထိုင်တဲ့သူတွေအတွက်တာမကပဲနဲ့ကျွန်တော်တို့ပြည်တော်စုတစ်ခုလုံးမှာရှိတဲ့ဒါចောင်းသူចောင်းသားတွေလာရောက်လေလာတည်ယူနိုင်တဲ့တက္ကသိုလ်လည်းဖြစ်ပါလေ။ကယန်းမျိုးသားပညာရေးကော်မတီကိုကယန်းပြည်သူပါတီက2022ခုနှစ်မှာဦးဆောင်ဖွင့်လှစ်ပေးခဲ့တယ်လို့သိရပါဗျ။အခြေခံပညာရေးပြီးမြောက်တဲ့ចောင်းသူចောင်းသားတွေအတွက်အခုလိုအစင်းမြင့်ပညာရေးကိုဆက်လက်တည်ယူနိုင်ဖို့ကယန်းမျိုးသားတက္ကသိုလ်ကိုဖွင့်လှစ်တာလည်းဖြစ်ပါတယ်။ကယန်းမျိုးသားတက္ကသိုလ်မှာပညာရ6ခုဖြစ်တဲ့ဆရာအသက်သင်ပညာရက်စိုက်ပျိုးရေးပညာရက်ပညာရေးပညာရက်ဖွင့်ဖြိုးရေးနဲ့လူမှုသိပ္ပံပညာရကွန်ပျူတာပညာရကယန်းစာပေနဲ့ဘာသာစကားပညာရတွေကိုသင်ကြားပေးသွားမှာဖြစ်တယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။